ဒီနေ့နီလန်ကတော့ဒီအိမ်နဲ့ပတ်သက်တဲ့နီလန်အပိုင်းနှစ်ပေါ့ဗျာ။ Okay ဒီအိမ်ရဲ့လှုပ်ဝက်ချက်ပေါ့ပြောရမဆိုရင်တော့ဒီအိမ်မှာ enemy ကရှိမယ်ဒီ enemy ကိုအလွယ်ကူဆုံး enemy လုံးဝမသိအောင်ဘယ်လိုတတ်မလဲဆိုတာအခုကျွန်တော်ပြမယ်။အရင်ဆုံးကျွန်တော်ဒီအိမ်ရဲ့အပေါ်တော့အရှင်တတ်လိုက်မယ်။အပေါ်တော့တတ်တဲ့အခါမှာ enemy ကအခုဒီတောက်မှာရှိနေမယ်။ဒီနေရာမှာနော်။ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ enemy နဲ့ရှင်ပြစ်တဲ့အခါမှာသူသေးကိုသေးကိုတေးရမှာပဲ။တကယ်လို့ကိုကလက်ရည်ကျရနေတဲ့အခါမှာဒါမှမဟုတ်ဆိုရင်လည်းကိုယ်စိတ်ထဲမှာကွာထင်နေတယ်ဗျကိုယ်လက်ရည်ကျမယ်ဆိုလို့ရှိရင်ဒီအောက်ဘက်ကိုဆင်းလိုက်ပြီးပြီဆိုလို့ရှိရင်ဒီညံတွက်လာဗျဒီညံမှာဒီခုံနဲ့ခလုတ်နဲ့ဒီအောက်သဆောင်ဆွဲတဲ့ခလုတ်အခုကျွန်တော်ပြမယ်နော်ခုံနဲ့ခလုတ်နဲ့အောက်သဆောင်ဆွဲတဲ့ခလုတ်ကိုနှိပ်ပြီးတော့တကားပေါ်တက်လိုက်ပြီးလို့ရှိရင်တော့ဒီအထဲဝင်ပြီးတော့အန်မီကိုအလွယ်ကူဆုံးကိုတက်လို့ရပြီ Okay ဒါဆိုလို့ရှိရင်နောက်ပုံစံတစ်မျိုးသွားလိုက်ရအောင်ဒီအိမ်မဲနော်လှုပ်ဝက်ချက်တွေအများကြီးများတယ်ဗျနောက်တစ်ခုကတော့အခုဒီမှာတကယ်လို့ဒီအောက်မှာအန်မီကရှိမယ်အန်မီကဗျာနှစ်ယောက်မဟုတ်သုံးယောက်ရှိနေမယ်။ကိုကလည်းပြည့်တဲ့အခါမှာကိုသွေးတအားရော့သွားတယ်။ကိုရော့ပြီဆိုလို့ရှိရင်အန်မီကတက်လာမှာပဲလေ။သူအဲ့လိုတက်လာတဲ့အခါမှာအခုကျွန်တော်တို့ဒီပရင်ပေါ့လေ။အဒီအပေါက်လေးကိုကျွန်တော်ခုံပြီးတော့ဒီအနောက်ဘက်ခြောင်သွားပြီးတော့အန်မီကိုစောင့်နေလို့ရတယ်ဗျာ။သူကတက်လာပြီဆိုလို့ရှိရင်အချိန်နဲ့တက်လာမှာ။နှစ်ယောက်သူပြန်လို့တက်လာမယ့်အခါမှာကိုကဒီမှာအလွယ်ကူဆုံးကိုတော်ပြရပြီ။ဒါမှမဟုတ်ဆိုရင်လည်းကိုအောက်ဘက်ခြောင်နေကိုဆင်းပြီးတော့ကိုပြေးမယ်ဆိုလို့ရှိရင်လည်းကိုဒီကနေကိုပြေးလို့ရတာပေါ့။ Okay ဒါဆိုရင်နောက်တနည်းကိုသွားလိုက်ရအောင်။နောက်တနည်းကတော့အခုဒီမှာအခုနကျွန်တော်ပြတာဟာလာပြမီတော်သေးတယ်အခုနကျွန်တော်ပြတာဒီလေကားဒီတစ်ခါတော့ဒီလေကားမဟုတ်ဘူးသူ့ရဲ့ဒီအပေါ်ကလေကားတဲ့နဲ့တိုက်ရင်လည်းလက်အရှယ်နဲ့ကူညီပေးကြပါအောင်နော် subscribe မနေရသေးဘူးဆိုရင်လည်း subscribe နဲ့ပြီးတော့အားပေးကြပါအောင်ဗျသူ့အပေါ်ရဲ့ဒီလေကားဒီလေကားနားမှာကိုကနေနေမဲ့ enemy ကဒီအောက်ကနေပြီးတော့ကိုရှိတော့သူကသိတယ်သူ့လည်းအပေါ်တက်မှာမဟုတ်တယ်လို့ကိုလည်းအောက်ဆင်းမှာမဟုတ်ဘူးလေဒါကြောင့်သူ့ကိုအလွယ်ကူဆုံးဘယ်လိုတက်မလဲဆိုတော့အခုဒီမှာဒီဘက်ခြောင်လာပြီးတော့ဒီအပေါက်လေးကိုကိုတွယ်လိုက်ဗျာဒါဆိုရင်အောက်ထပ်ကိုကိုအော်တိုရောက်သွားမယ်တွေ့လားဗျပြီးလို့ရှိရင်တော့ဒီအခန်းထဲဝင်ပြီးတော့အန်မီကိုအလွယ်ကူဆုံးကိုတက်လို့ရပြီတကယ်ကိုလမ်းတယ်နော်ကျွန်တော်ပြန်ပြမယ်အခုဒီမှာဒီလှေကားပေါ်ကိုတက်မယ်ပြီးလို့ရှိရင်တော့ဒီမှာအန်မီကရှိတယ်နော်ဒီဘက်ခြောက်လာပြီးတော့ဒီအပေါက်ပြပြဒါမှမဟုတ်ဆိုရင်လည်းဒီဘက်ဒီအခန်းကဒီအပေါက်လေးပေါ့အဲ့ဒီညောင်ကပ်ပြီးတော့ကိုတွယ်လိုက်ပြီးလို့ရှိရင်ခန္ဓာကိုလှည့်လိုက်ဒါဆိုရင်အောက်ထပ်ရောက်ပြီဒီအောက်ထပ်ကနေပြီးတော့ဒီအပေါက်နဲ့ကိုမြင်ရပြီဆိုရင်တော့ကိုပြစ်မမြင်ရဘူးဆိုရင်တော့ဒီကနေပြီးတော့ကိုသွားပြီးတော့ကိုပြစ်လို့ရတာပေါ့ဒါဆိုရင်နောက်ပုံစံတစ်မျိုးကိုတွားလိုက်ရအောင်။နောက်တစ်မျိုးကတော့ enemy ကအခုဒီမှာကျွန်တော်ပြမယ်နော်။ enemy ကအခုဒီနားမှာပုံနေတယ်။ဒီတောက်လီမှာပေါ့။ဒါမှမဟုတ်ဆိုရင်လည်းဒီအခန်းထဲမှာသူကပုံနေတယ်။ကိုဆင်းလာလို့ရှိရင်ပုံပြီးတော့ကိုတတ်မလို့သူကစောင့်နေတာ။ကိုကလည်းဆင်းလိုက်ပြီဆိုရင်တော့ဒါမှားသွားပြီ။ကိုတည်သွားမှာ။ဒါကြောင့်ဒီ enemy ကိုဘယ်လိုတတ်မလဲဆိုတော့အခုဒီမှာကျွန်တော်ပြမယ်နော်။ဒီအပေါ်ထဲမှာကိုကရှိနေတယ်မလား။ဒါဆိုလို့ရှိရင်ဒီဘက်ခြောင်လာပြီးတော့အခုနကျွန်တော်ဝင်တဲ့ဒီအပေါက်လေးနားကိုလေကိုတွယ်ပြီးတော့ဒီမှာခန္ဓာကိုယ်ကိုလှည့်လိုက်ဒါဆိုအောက်ထရောက်ပြီเนาะအောက်ထရောက်ပြီဆိုရင်ဒီဘေးနာဒီတန်းနေသလားအဲ့ဒီတန်းအတိုင်းလေးပဲကိုဖြည်းဖြည်းလေးလျှောက်သွားဒီမှာကိုသူ့မြင်ရပြီအခန်းထဲမှာလားဒါမှမဟုတ်ဆိုရင်လည်းဒီမှာလားကိုကြိုက်တဲ့ဘက်ခြောင်ကိုပြစ်လို့ရတာပေါ့တကယ်လို့အန်မီကဒီအခန်းရဲ့ဓာတ်ထဲမှာပုံနေတာဒီမှာမမြင်ရဘူးဆိုရင်လည်းဒီဘက်ခြောင်လာပြီးတော့ဒီမှာဆိုရင်ဒီမှာပြစ်ဒီမှာမဟုတ်ဘဲနဲ့အခန်းရဲ့ဓာတ်မှာဆိုလို့ရှိရင်လည်းအခုနကျွန်တော်လာတဲ့အတိုင်းလေးပဲဒီတန်းနေပဲကိုချင်းပြီးတော့ကိုပြစ်လို့ရတာပေါ့အစုံနဲ့ကြည့်ပြတဲ့တော့လည်းအားလုံးကိုကျွန်တော်ဒီကနေပဲကျေးဇူးတင်ပါတယ်เนาะစမ်းကြည့်ပါအခုကျွန်တော်ပြတဲ့လိုမျိုး enemy ကရှိနေပြီဆိုရင်တကယ်ကိုအတုံးဝင်နေဗျ